တာဘောလုံးမကြည့်မယ်ချစ်ချုံသေးဟယ်လိုဟယ်လိုစวัสดีครับทุกคนอินเตอร์เนชั่นแนลดิสลองดาวไปเนี่ยเปลี่ยนเลยก็จูโซไล่ตาတော့ဒါတော့ကျွန်တော်တို့ปุ๊ๆเนี่ยฉิตูတို့ရဲ့ဂုံပွဲပါเนาะဂုံ only ဂုံသီးတန့်ပွဲပါဗျာเนาะအဲ့ဟောโอเคလဲတခြားလူဟုတ်ပြီတခြားလူပဲထည့်လိုက်တော့မှာเนาะအဲ့လိုမျိုးငယ်ချင်းလေးတို့ပြောလိုက်ပါဘုံမျိုးတော့တည်းနေဟာတေပွဲအများကြီးပဲညီရေတို့ရေရောတော့တကယ်တော့လက်ထားပါဘူးကျွန်တော်တို့ကဘာလဲဘာလဲโอเคဒါတော့အားလုံးဆောင်းမြောက်ကြည့်ရှုကျင်နေတဲ့ကျွန်တော်တို့တေပွဲကြီးတွေကိုတော့ရောက်ရှိလို့လာခဲ့ပြီဗျာနော်ဒါကတော့ကျွန်တော်တို့ဂုံတီတန့်တေပွဲပါအဲ့ညီပဲอยู่ကိုလည်းဟုတ်ဒီစီတော့ဟုတ်တယ်ညီအရှိရစီပဲညီလေဒီကျွန်တော်တို့အကြိုက်စီးလေးကိုမလို့ဒါလေးပဲစီးမလားอืมဟာတော့စိုးဟောဝန်ဆွဲမယ်ဟာဒီမှာငါလုံးမငါချောင်းမှာတက်ဖက်ကိုချုံမှာတော့တက်မယ်လို့ဒါတော့နေရာကြီးထားလိုက်တက်မယ်ဟုတ်ကဲ့ငါဘတ်တွေ့ပါဦးငါဘတ်တွေ့ပါဦးတဘောလေယူရင်နှစ်ပွဲပေါင်းယူရမှာလူရယူရတာနော်အင်းနှစ်ပွဲတော့အဲညီလေးခွေးဘူးဘက်ကနေပြီးတော့နှစ်ပွဲပေါင်း2000ရပြီနော်အေးကိုလွင့်ကိုထည့်အောင်မကြောင်မထည့်ပြရတယ်ဟုတ်လားကိုလွင့်လည်းတလီရရင်နော်ရထည့်ထည့်လိုက်ပြီလေအမဘလို့ဒါတော့မမဆန်ကိုလွင့်လက်မထောင်ပြီးပါကျွန်တော်ရှာကြည့်လိုက်မခဏလေတို့ ၄ပြီကိုလွင်းနေဘူးလွင်းမနေ့မှတော့အဲ့လိုပေါ့လွင်းဟုတ်ကဲ့ကိုကြီးခွေးဘူးဘက်ကနေပြီးတော့2000ရပြီနော်နှစ်ပွဲပေါင်း2000နော်မဟုတ်ကြီးဆိုးနေကားလို့ဒီလိုအဲ့ပါလားအဲ့ပဲလိုက်နေအဲ့ပဲလိုက်နေဒီကောင်လိုက်အများကြီးပဲရောဆက်တယ်အဲ့ပဲပါတော့ဟုတ်ပါဘူးခင်ဗျာတော့ပုပ်ပုပ်ပြန်နော်လောလောဆယ်ခြေဆန်းနေပါလေချုံမူရီရပါနော်ဟိုကတော့ချုံမူရီဝါတော့ပါဒီချုံမူရီများတာပါဘယ်ခိုင်းနေပါဘယ်ချုံမူရီပြန်ဟုတ်ကဲ့ဟိုကချစ်သူအော်နှစ်ယောက်လုံးတော့ခုံကစပယ်ရှယ်တွေပဲနော်တကယ်ကောင်းညာနှစ်ယောက်လုံးကတော့ခုံတွေအမကျော်မပေးရပါဘူးဗျာနော်လဲပဲပါယူနေရတာပဲနှစ်ဖက်လုံးကကြီးတယ်ပတ်ဆက်တယ်ဝါတော့ခင်းချင်းတို့ကလပ်ဝါတော့ဟုတ်တယ်ချင်းတို့ကလပ啊เอาเท่ไปเลยဟုတ်တယ်ဆက်ရက်မိမှာတပည့်ဟုတ်ပါဘူးเอ้ว่าโอบะ2บูดิบะ2บูเยเล่หลบมาอูญีเล่ไม่ต้องสวัสดีค่ะเอ้ยต้าไงတော့မလာသေးဘူးလားတော့ဟမ်ဒီကြီးလားယိုးมาဆက်ကြည့်တော့ခေါင်းနာနေကိုကသူတော့ပိတ်တော့ဝိုင်းအလီကြီးလားတစ်ခေါင်းပဲအလောเอ้ยญีနှစ်ပွဲญี5ပေ6တပွဲနဲ့5ပေ2တပွဲချစ်သူဘက်ကလားအေးချစ်သူဘက်ကကြီးပြန်တက်နေပါလားဟာပါဆရာနေုံကြီးကနေချစ်သူတွေပဲအေးရရင်ပို့ပေးမယ်3000နော်ခဏမပြောပဲနဲ့လို့ဟိုကကြီးကပိတ်လဲအေးရရင်ပြောမယ်ကြီးမရသေးဘူးခဏမပြောဥမာဘောစီကယူပြီးမှပြန်ရှော့ပလိုက်1000ယူပြီးမှ6000ပြန်ဖြစ်ဟိုကခုကသူတို့ခိုင်ရင်လည်းရှုံမှာဆိုလို့ပိတ်လိုက်တယ်3000 4000တော့ရှိပါလေပြောอยู่ได้ตัว6แล้วเอ้ยบ่ซ่อมออกมาบ่รู้เว้ยพี่ๆก็တော့คุยปูก็တော့ตัดมาเออซ่อมมาเอ้ยญีนี่ပြောมาได้แล้วล่ะอืมๆๆพี่ญีพี่ๆแล้วมาถอนล่ะยะแกป่วยก็တော့ซะไปเปียเนาะบูบูฮัลโหลญีဘူဘွယ်မှာဖြစ်တယ်လေ
ခုခတ်နေပြီညီနှစ်ပွဲပေါင်းယူရင်ရတယ်ညီအခုတော့ပွဲချင်းသွားမှာလေဝေခုခတ်နေပြီ1လက်လက်1ပူပူကလက်ဟိုဘက်က1ဘယ်လိုလုပ်ဖို့လဲညီဂုံမွဲနေဆိုတော့မြန်တယ်လေတစ်ချက်မြန်ပြောပဲယူမယ်မယူကပူပူ3တော့โอเคโอเคကဲပထမပွဲတပွဲတော့ပူပူက3တော့ရှိရယ်နော်မြက်ဖြူအောင်အေးမြတ်ဖြူအောင်ပထမပွဲတပွဲလဲဆိုကြေးရှိတယ်နော်ဘယ်နှလီထည့်ပေးရမလဲလို့နှစ်ပွဲပေါင်းယူခြင်းလဲရတယ်နှစ်ပွဲပေါင်းအေးညေပူပူဘက်ကနေ3000ရပြီနော်ပူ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 တွေများနေပြီငါမေးပထမပွဲတော့ညီလေးပထမပွဲအရောပူပူပါနော်အေးဟယ်လိုညီခွာပူပူတော့ကြီးပြန်ယူနေညီဘယ်လိုယူဖို့လဲအမပထမပွဲတစ်ပွဲတည်းယူတဲ့လူတွေရှိတယ်နှစ်လီနော်တလီဝမ်းလားဟမ်ဆောင်းဟုတ်လားโอเคโอเคဒီကြီးနေတာဒီကြီးလုံးရင်းရင်းပဲလူရှိမရှိဘူးလူကမရှိဘူးကွာမနိုင်ဘူးလေတိုင်ပတ်လေမပြရလို့ခင်ဗျာငုံချာဝိုင်းလုံးလုံးမတက်တော့ဘူးစာလေးပါလေးဝိုင်းရေးလိုက်လေအဲညီလေးချစ်သူဘက်ကနေပြီးတော့2000ရပြီနော်2000ဝေးဘူးဘက်ကပါပွဲလက်မထောင်လက်မထောင်ကြီးပါပွဲ1000ရမယ်ဦးမျိုးတန့်ဒီရဟယ်လိုကိုကြီးလာနေပြီလားပါပါတော့ဒါတော့ပူပူပွဲပါနော်ဟုတ်ရင်ဘလို့ယူဖို့လဲတပွဲချင်းလဲရတယ်ဟုတ်လားတပွဲချင်းလဲရတယ်မဟုတ်လားနှစ်ပွဲသုံးလဲရတယ်โอเคโอเคရရင်ထည့်လိုက်တော့မယ်နော်ညီလေးအမပူပူဘကနေ1000ရပြီနော်တပွဲချင်းပဲသွားလိုက်တော့မယ်နော်နောက်ဟာနှစ်ပွဲပေါင်းနေမယူတော့โอเคโอเคအဲ့ဒါเอ้ยชิโกยี่ပြောပါครับปูปูปွဲပါเนาะปูปูปูล่ะนำเมเราเอ้ยจรจี้บีแท้ไล่มั้ยย้ายแท้ไปไล่มั้ยโคไปอ่ะเราชิเต็งโอเคโอเคโอเคย่าดีเลยดีอ่ะเว้ยเลยโอ้เนี่ยเนาะเจ๊เรานี่เจ๊ก้าวเลยดีเลยเนาะだめเหลิงว่าจะตามอยู่เออครับพี่ปัดมาเฉาจี้เฉาจี้เอ้ยชี้ดีล่ะโอ้เอ้ๆมองไม่ได้มาซูโลเลยแกปุ๊ปุ๊บก็จี้เปลี่ยนตัดตัวเปลี่ยนมีป่ะเนาะจนญีโกฤจี้ก็တော့อ่ําก็จนเรา1ลับ1มาเนาะปุ๊ปุ๊บอ่ําไม่อยากได้อยู่ป่ะอะล่ะล้อเลยจนเราปุ๊ปุ๊บก็จี้ฤเปลี่ยนตัดตัวไปพี่ပူပူဘကယူမဲ့ညီကိုတွေခိတ္တခဏလေးစောင့်ပေးပါတကယ်လို့ကြေးကြောပေးရတယ်ဆိုတော့အေးကိုကြီးကြေးကြောပေးမှရမယ့်နေသားရှိသွားပြီအကုန်ပူပူတွေပဲဖြစ်နေမင်းတို့လောင်းတာကိုကြည့်ရမှာလားတဲ့ပွဲကိုကြည့်ရမှာလားတဲ့ဟုတ်ပါတယ်သူတို့ကလည်းညာတွေကပတ်စံရချင်းလို့ခတ်တဲ့ပွဲတွေပါတဲ့အဲ့ဒါလေးတွေနားလည်းပေးရမယ်ကဲ1 over ကဲကြေးကြောပေးမှရတော့မယ်ဗျပူပူဘကနော်ကျွန်တော်တို့ခေါဏကပိတ်လိုက်ပြီဆိုလို့မပေးတာလေဘောစီကကိုဆိုင်ကเออๆๆเจจ้อมาไปย่าတော့มั้ยဒီတိုင်းဆိုရင်โอ้ว้าโอ้บาเนาะ
เอ้ยญีลีปฐมาป่วยปุ๊บๆบกานี่ตะคองยาบิเนาะท้องกองมาแล้วก็เท่ว่ะล่ะแกดูว่ามาเกโจไปเลยมาเหลวล้อมโลขึ้นมาดิมาลงเลยสรอกมา2000ว่ะบ่ผิดโลเลยสรอกปฐมเนี่ยปุ๊บๆว่ะไปจีตัดตามาเลยเนาะอะล่ะจ้ะโหราบิญาไลน์เนี่ยโหฉิดูเปลี่ยนแท้ราบิปูปูฮ่าลุนไล่ล่ะกว่าอะไรเนี่ยเอ้ยบโลอีแท้ว่ะอ่ะเนี่ยกองลงมาเลย3-1แกมา3-1เอาผิดตัวเลยเปียปูปูรอปฐมมาจี้อ่ะเป็ดไล่ไปဆိုပြီးတော့ดาวမျိုးဖြစ်ดาวดาวมาอย่างอ่ะเมนออโต้ซอฟต์แวร์ရှိတယ်ดิออโต้ซอฟต์แวร์ก็เมนไม่နှိပ်ฮะမှန်မလဲဦးဖြစ်ဖုန်းထဲမှာသူကအော်တိုမှန်ဆောင်ပါတယ်ဟဲ့ရောက်ကြီးပုံကြီးပြပို့ဦးပါမင်းမင်းပို့ချင်းချင်းရီခံနေရပြီအောင်တော့တပေါ်လိုင်းရကြီးပဲလို့မရှိဘူးဖြစ်နေလောက်ပါနဲ့ဟိုမှာစိတ်စိတ်ပြောင်းပြောင်းရှင်းရရမဟုတ်ဘူးလားလေမอยู่ရဲဘူးလို့မอยู่ရဲဘူးဆိုတာဟိုဂုံပွဲတွေဆိုတော့လေပူပူဂုံကလည်းမြင်ဘူးတယ်ချစ်သူဂုံကလည်းမြင်ဘူးတယ်နှစ်ယောက်လုံးကပြည့်တယ်ဆိုတော့ဘောဘောရိုးတနန်လေးပဲเนาะကျွန်တော်တို့ကြည့်လိုက်တာအကောင်းဆုံးပါအဲ့ဒါကြောင့်ကြည့်ရမနေဦးများသွားတယ်ကျွန်တော်ဝေးဝေးဝေးကဲဖိုးဝမ်းဖြစ်သွားခဲ့ပြီဗျာဟိုင်းထားတယ် location ပို့ပေးပါကဲပူပူ38တယ်ဗျာเนาะကျွန်တော်တို့ဟုတ်ကဲ့ညီကိုတို့ရေဟိုင်းထားရင်ကျွန်တော်ပို့ပေးမယ်เนาะဟိုင်းထားတယ်ဆိုတော့ဘယ်ထဲမှာလဲမသိအော်ဒီထဲမှာဖြစ်မှာဟိုကျွန်တော်စကိုင်းစကိုင်းမျက်မှန်လေးနဲ့အင်းအနီအောင်လေးနဲ့ဟာလေးကိုဟိုင်းကြပါเนาะဘာလို့ဆိုတော့လေမှားပါဆိုလို့ဗျာเนาะကျွန်တော်တို့แกเนี่ยสกายสกายนี่มาไม้ไล่ตาโกบกินဟုတ်တယ်လို့မယူရဲဘူးကျွန်တော်ကလည်းသူများပဲကုန်ထည့်ပြီးဒါတော့မှကိုဆိုင်အောင်มาဖေးကြီးอ่ะပိတ်လိုက်လို့မဟုတ်ရင်မနေဦးရမှာစီကန်နိုင်သွားပါတယ်ကိုကွီးကိုကွီးတော့มาကိုကွီးอ่ะยาวနေถั่วနေပြီလို့ဆ iam อ่ะစီကန်နိုင်သွားပါတယ်ဒီมายีနေတာကျွန်တော်ကမန်းအများတော့မတွေ့လာဘူးဘာမှဟိုมาဆ iam อ่ะရှိတယ်လို့ကိုကွီးရေးလို့စီကန်နိုင်သွားခိုင်းလိုက်မယ်လို့ဒီมาဆ iam อ่ะลาပြောပြန်ကိုကွီးကိုကွီးဝင်ยีနေတာปุปุเนี่ยเปตูนเนี่ยแหละโกบกินเนี่ยหมองเอหันยีปุปุเนี่ยโหว่าฉิตูเนี่ยบาเนาะตมาริบ้อเนี่ยอัญญามีโตก็โกโกกินยีเด้โอเคบาตะตาอีกวยเลยชื่อบาเนาะซ้อๆเปลี่ยนละมาซ้อๆเปลี่ยนแก่มั้ยเด้โกกุยีซ้อๆเปลี่ยนละแก่มาเด้เสี่ยมาควยก็ปี้ตะหลอกผิดตัวบีอ่าเอลุပြောโลไม่ยาบาฉิตูมาก็แหละกုံซาเบนนี่ชื่อเด้เปียเนาะตนเราอ่าจ้ะกုံซาเบนนี่ฉิตูมาแหละชื่อบาดีเด้เนาะဒါလောလောဆယ်ချစ်သူဒီဘန်ကောက်ထဲကိုတက်လာပြီးတော့သူထွင်းထားတာဘယ်သူတွေရှိမလဲကပ်ဘလူးနဲ့လည်းထွင်းထားတယ်ဒါတတကြီးနဲ့လည်းအပျော်ထွင်းထားတာရှိတယ်နော်ဟာဒီကြလုံးပါဘာမရတော့ငန်းကြီး30ခွန်လည်းဘလူးမှမဖြစ်နိုင်တော့လေတမှတ်မှမရငငနေရတော့ဒီကကြေးတက်တာဆိုတော့မင်းစောစောတည်းကမင်းရာကျူပါပြီးမှပြန်ဖြတ်လိုက်တယ်ကိုကြီးတော်ဆိုးနေမဘူဟိုဘဘောစီတွေလည်းယူတယ်ဆိုတော့သူနည်းနည်းရှိန်သွားတယ်ဘာလို့ရှောက်ဘောဘောစီတွေ၄-၅ယောက်ကတန်းယူလာယူအကျွတ်တွေ1,000 5,000အဲ့လိုမတောက်ရှောက်ကြီးอ่ะကဲဝေးသွားပြန်ပြီဗျာเนาะကျွန်တော်တို့မတောက်ရှောက်တော့ညီမပါလို့တဲ့ပွဲသိမ်းအဲပွဲသိမ်းမစီဘူးတဲ့အာဟုတ်တယ်ကိုကူကြီးတဲ့အနိုင်နဲ့ပြန်ခဲ့ပါတယ်ပုပ္ပုစားပြီတဲ့ဟုတ်ကဲ့ပါတဲ့ဘလို့ဖြစ်ကောင်းကောင်းကကွင်းထဲမှာရှိပြီလိုက်ကနေကြည့်တော်ဆိုးနေအာကြည့်နေတယ်ကွင်းထဲမှာတောင်းပါထိုင်ပြီးတော့လိုက်ထဲမှာကြည့်နေတော်ဆိုးနေပြီလို့ကောင်းကောင်းတရားပါလေဒီကောင်နေကဟုတ်ရလားကွာငါခြေကွင်းနဲ့အချက်တရားတော့ပေးတော့ငါရမှာမဟုတ်ဘူးအေးရဆက်တယ်ကောင်နဲ့ကတ်ထားတယ်ဟာကောင်နဲ့ချစ်သူကလည်းခြေလှဲ့တာလေးတည်းပြန်လှဲ့ပြီကွာအော်ပိုက်မကြော်ဘူးနော်အမဖန်မအမတဖန်ပြန်ခင်ပြေးပါမလို့ပါနဲ့ဒီပွဲကဘယ်တေပွဲပွဲလာမလဲကိုပကင်းနဲ့ဒီပွဲပြီးရင်ဟောဒီပွဲပြီးရင်ဥကရင်နဲ့ဥကရင်နဲ့သိန်းစော်နဲ့ကျွန်တော်တို့အချစ်လင်းကိုနဲ့မင်းအကိုခန့်နဲ့เนาะကျွန်တော်တို့နှစ်နှစ်ပါသားတဲ့ပွဲဖိုင်နိုင်တဲ့ပွဲလာမှာပါဒီပွဲပြီးရင်เนาะအဲ့ဒီပွဲပြီးရင်တော့ကျွန်တော်တို့ဟိုမှာကိုရန်ကုန်တို့ကမရောက်သေးဘူးဗျာเนาะအဲ့ဒါကြောင့်ပွဲကြီးတွေနည်းနည်းလေးနောက်ကြမယ်ကောင်းကောင်းတို့ပွဲကကြတော့လှိုင်းသားအကြောင်းသားကမရောက်သေးပါဘူးဗျာနော်အဲ့ဒါကြောင့်ပို့ပေးအောင်ကိုကြီးတဲ့ဦးဦးရှိုင်းနေအေးညီလေးကိုရှာနေကိုလည်းမတွေ့ဘူးဗျာဦးရှိုင်းဦးဦးရှိုင်းရေဦးဦးရှိုင်းကိုကိုရှာနေတယ်မတွေ့ဘူးဖြစ်နေတယ်လို့စကိုင်းစကိုင်းကိုတစ်ချက်ကိုပြပေးမယ်နော်စကိုင်းကဲ71မှာစကိုင်းစကိုင်းကဦးဦးရှိုင်းရေကျွန်တော်ပြမယ်ဒီပုံလေးနဲ့ဟာနော်ဒီမှာ
ดีดีด่าเลี้ยวหายไปบ่าเนาะที่เกาหลีมาแอบพี่รอคู่ท้าวเช่าจะนอนแล้วขันไปนี่บ่าเนาะอัดด่าเลยบ่าเนี่ยซะที่เกาหลีหายไปรอบุบไปบ่าเนาะอู้ชายจะนอนบุบไปไหมเนาะโลเคชั่นชิดดูเตะลากันไปน้าวท้าวเทน่าไปบุบบุบยังไม่ทันเลยชาดีเลยน้าวก็เปลี่ยนท้าวน่าเลยชิดดูไปยาดีเลยเปลี่ยนเทน่าเปลี่ยนมีบุบบุดูกองนี่กูบอกงี้นี่มาลาถอยนี่เส้นที่เด็กกองมาดาวสู้ดิกองนี่เปล่าเนี่ยเอาลงมาหรอมาจ้าอู้ชินเนี่ยอ้าอู้ชายด้วยบีเกวันเซบีมาโอ้โหบวยมาซะกันอ่ะแม่โหบักบอซี่เดียว3เลี้ยงอ่ะบอซี่3เลี้ยงลงกันอยู่ดิอ่ะโหมานี่กูซ้ายหูပြောเลยดิ तू อ่ะเป้ยพี่สรเอาง่าแล้วบาပြောเลยอ่ะนี่ว่าล่ะบ่ तू อ่ะเป้ยพี่สรกูบ่รู้ပြောอ่ะอ่ะดิเมโหมามองเบลีโหก็เลยโหบักบอซี่เดียวกုံ1000 1000นี่เป้ยอยู่ล่ะสรตู้ชิมมาอยู่ล่ะสรจောက်ပြီးတော့เลลี่ยีวีซากูบ่กินเนี่ย2หลีไปลงไล่တော့เลยจน2หลีเปลี่ยนช่อเหมเลยช่อหาโหอะล่ะสรเนี่ยအာမင်းလာလို့ဒီကွာသွားဦးညီလေးဆရာကြီးသွားပြီနည်းနည်းမဝိုင်းကူလိုက်ဦးညီလေးရေဒီမှာဖေးကြီးစရင်မှတ်မဲ့လူလည်းမရှိပါနဲ့မြင့်ညကရားလိုက်လာကိုကြီးညမစော်ဦးညီလေးရေညကနော်ချစ်သူပြန်ထောက်ထည့်ထားတယ်ပူပူပဲကဲပိုင်မကြော်ခဲ့တာဖြစ်တဲ့တော့ဒူးဆဲပေးမှာဒူးဆဲပေးမှာနော်ကျွန်တော်တို့เบ็งเบ็งชิชิเนี่ยดิกองๆนู่นน่ะเว้ยมาไอ้จิเนี่ยนี่แท้ลิ้นวงมาไม่ตื้อหูสิเมนบอกว่าไอ้ไอ้นี่ไอ้นี่ว่าอ๋อไอ้ไอ้นี่หนีจาเนี่ยไอ้อะแท้ลิ้นหอดแคทรีเซเว่นมาเปียเนาะเจออมัดตัดวาแกดิยกเนี่ยชินมายกป่าวโบเบียมาดีเบียก็กูอ่ะกูตาวินโบเบียมาตาวินตาวน่ะตัวรู้ตาวินกูอ่ะโบเบียมาตาวินดาโบกวนตัวละอ้าบี้จินน่ะตัวเลยบะโลไปดีเบียก็ฮะนี่เสียกันแล้วมาเนี่ยฮะเกอําม่าก็တော့ขုံสรเราပြောได้ไตมั้ยอําม่าไม่คันอูเปียเนาะอําม่าไม่คันมาอูปุ๊ปูနောက်ကိုထောက်ထည့်ထားတဲ့ချစ်သူမိသွားပြီနော်ပြန်ထည့်ထားပြန်ပြီပူပူရာသေးတယ်37မှာအမှတ်ကနော်ချစ်သူမိတယ်ကြာနော်နှစ်ယောက်လုံးကကြာဖို့မလွယ်ဘူးပြပြန်ထည့်ထားပြန်ပြီစိတ်ရှိတဲ့လူကတော့စားရမှာပဲကျွန်တော်စိတ်တင်စိတ်မရှိလို့ထည့်တာမှားတာနဲ့ထိမှာကဲကျွန်တော်ပြောတဲ့အတိုင်းပဲနော်စိတ်မရှိတဲ့ရင်အဆင်မပြေမင်းဒီအမှတ်ဒီမှာကဆဲခွန်တော့မရဘူး73ပါအမကတန်တားကြီးကပဲချိန်လဲကိုကြီးတဲ့အဲ့ဒီပွဲကြီးတွေကကိုတို့ရေနည်းနည်းလေးသီးခံပေးပါနော်နည်းနည်းလေးနှောက်ကြမယ်ဗျာတနာကြီးအာနှစ်နာရီခွဲဝန်းကျင်လောက်မှဖြစ်မယ်ပွဲကောင်းတွေကနော်ပွဲကြီးတွေကကျွန်တော်တို့ဒါဒီပွဲလေးပြီးရင်ကျွန်တော်တို့ဒီပွဲပြီးရင်ဟိုအပါစားတဲ့ပွဲဖိုင်နိုင်တဲ့ပွဲပေါ့နော်ဦးကရင်ကြီးရဲ့သိန်းစော်ရဲ့ချစ်လင်းကိုရဲ့ကျွန်တော်တို့ကောင်းအာကိုခန့်ရဲ့ပေါ့နော်ကျွန်တော်တို့တေပွဲဇင်တိုက်ဇက်တိုက်ဆိုသလိုသွားမှာပါပြန်ကျွန်တော်တို့ဘောစီတွေညှိထားတဲ့ခုနှစ်ပေတွေလည်းရှိတယ်ဗျာနော်ခုနှစ်ပေပွဲတွေလည်းရှိပါတယ်နောက်တော့ဆက်ပွဲကောင်းတွေလည်းရှိဖို့အများကြီးရှိပါတယ်နော်ကျွန်တော်တို့ပူပူထဲထားပြီချစ်သူပြန်ထဲထားတယ်ပူပူပဲຢာသေးတယ်ပိုက်ဆက်ထဲထားပြီချစ်သူရှုပ်ပတ်ထားတယ်ပူပူလိုက်တယ်နောက်ကိုပြန်ထောက်ပြီချစ်သူပဲຢာသေးတယ်ကန်ထဲထားတယ်ปูปูเปลี่ยนทิ้งท้าพี่ไม่ติโกบกินขัดนี่ดุโลเว้ยอ๋อก้าวมาเลยฉิดุดุปูปูฉ่าดาก้าวดุโลฉิดุไล่ดาแล้วก้าวมาเลยเปียเนาะนอกถอดท้าพี่เปียเนาะเปลี่ยนมิเดปูปูชิวเปลี่ยนปัดท้าเลยเนาะโหโหก้าวลงมาเลยเปียตะเก้บาเนาะเนี่ยเอาลงอ่ะเนาะสักเก้ดิจี้ดิเนาะဝင်ရေးတယ်ဝင်ရေးပါလေဝင်ရေးထဲလို့တယ်ဩဟုတ်ကဲ့ပါလို့ကိုကူကြီးကျွန်တော်ကိုလည်း GPS ပို့ပေးဦးနဲ့ညီလေးကလေရင်နဲ့လာမှရမယ်လို့
နောက်ကဖျားလားခမားဖျားကိုလည်းပြောတာလည်းမင်းနော်ဟမ်ဟမ်တော့ပြောတယ်ဟမ်မထောင်နဲ့မထောင်နဲ့ထားလိုက်ထောင်ရင်ကြောင်ပါဆိုလို့ဒိုင်ရန်ကျတော့ဟိုကြော်လားမကြော်ဘူးလားတော့ဘာလို့ဖြစ်မှာဆိုလို့လေကြည့်ရတာအမ်းပါဆိုလို့အဲဘလို့ပဲတိုင်ထဲကဝင်ရပြီအဲ့လားပူပူတော့စီးပဲညီလေးမမင်းရေနည်းနည်းရှောင်ပေးပါโอเคကြည့်ဘူးကြည့်ဘူးလေကဲအမကတော့37မှာမလိုက်သားလေးမင်္ဂလာပါနော်ပူထားပြီပူပူဖမ်းထားတယ်ပြန်ထည့်ထားပြီဘယ်ဘက်ကိုပြောင်းထည့်ထားလဲဟာကောင်းပါလေကွာချစ်သူပူ7မှာကဲကျွန်တော်ပြောသလိုပဲဗျရေရှည်မှာကြည့်ရမယ်ကျွန်တော်တို့ကဲညညာပြီးကိုင်းရည်လည်းရောင်းတယ်ကဲကိုင်းရည်ဆေးလိတ်တွေလည်းဝယ်လို့ရပါတယ်เนาะဟိုမှာရောင်းနေတဲ့ဟိုနားမှာเนาะကျွန်တော်တို့ဘီယာကိုကိုင်းရည်ဆေးလိတ်ဘီယာတွေပါတယ်တော့မရောင်းမောင်းကြီးရွက်ရည်ဒီဘက်ယူခဲ့လိုက်ရွက်ရည်ရောလားရွက်ရည်ယူကိုင်းရည်မာမယ်တဲ့ဟိုမှာသွားလေအလားယူယူခဲ့လိုက်ပဲဗလဲလင်းကားတော့လောက်ပဲရောင်းမတတ်သေးဘူးဖြစ်တယ်ဒီကောဟဲ့အဲ့လိုမထားရဘူးလေဒီလိုမျိုးပတ်သွားရတယ်ကိုင်းရောင်းတာအဲ့လေးနဲ့ပတ်သွားလေဒီလိုပတ်သွားပေးမှဟုတ်တယ်ဟုတ်တယ်အာမမခံနိုင်ဘူးမလုံးနဲ့ငါအမှုပဲလိမ့်မယ်အဲ့ဒီကနဲ့နဲ့ယူသွားပြီကိုပုံရင်တထုံတော့တထုံတော့ဆိုငါလိုက်ရှင်းနေရလိမ့်မယ်ကိုဘောက်ကိုလိုက်ရောင်းရရောင်းတဲ့လူဟာဟောကောင်းပါလေပူပူနောက်ထောက်ထဲထားလိုက်ချစ်သူမိသွားပြန်ပြီပူပူပဲရသေးတယ်ထဲထားပြန်ပြီအမှတ်ကတော့ဒေါက်လျှောက်လိုက်လာတာဗျချစ်သူကလည်းပူပူပဲတည်လာခဲ့ပြီနောက်ကိုပြန်ထောက်ပြထားပြီဟာချစ်သူကောင်းတယ်ဗျဗရိတ်တွေကနော်ပူပူမိသွားပြန်ပြီကောင်းလိုက်တဲ့တော့ကစားအားတွေ7 4ပါအမကတော့ចောင်းသားတေဘွေကကျွန်တော်တို့2နာရီဝင်းကျင်လောက်မှာဖြစ်မယ်เนาะ2နာရီကျော်လောက်မှာအဲ့လိုပတ်သွားမှရမှာပေါ့ငါကြီးရေဟိုမှာထားနိုင်ဘယ်လိုမြင်ဖို့လဲလို့ညီလေးကလည်းအဲ့လိုလိုက်ရောငါကြီးကိုလုံးမာကျွန်တော်ကွင်းရကလေးကမှာကွင်းရမရောင်းတတ်သေးဘူးဖြစ်တာအာစီနေနဲ့လှုပ်ပြလိုက်ဟိုမှာကွင်းကိုလုံးတခါကွင်းရရောင်းလိုက်တာဟိုမှာတသားကြီးရောင်းမတက်လို့ဆိုချတာကုံတွဲသွားတာနဲတဲ့ကုံမဟုတ်တထုံလုံးကုံသွားတသားကြီးကွင်းရမရောင်းတက်လို့လေကိုလုံးကရောင်းပြတာကျွန်တော်ကိုလုံးကွင်းပါတော့တကယ်လို့လုံးမတက်ကြဘူးကိုเจ้าသားဘွဲညီလေးကြီးလောလောဆယ်လဲပင်တော့ညီလေးအိုးဘောင်းလုံးတော့ကွာဒီကောင်လေးစော့တယ်ချစ်သူစင်ထွက်သွားတာပြီတော့အေးဖိုးပါအမှန်ကတော့အဲဟာအဲဟာကောင်လေးဆယ်ချောင်းတော့ဘူးအေးဆယ်ချောင်းတယ်ဗျာနှစ်လီတော့ကျန်းပြီမောင်ကြီးဘယ်လေးတော့ကတော့ဒီပေါ့ဘောင်းပြတော့ပြီလူလိုရင်ခေါ်ပါကိုကြီးအေးညီလေးတကယ်လိုတယ်လို့ကိုတို့မှကဘာမှပါဖက်မဖြစ်ဘူးနော်ကိုတို့မှတို့လေးနဲ့ကိုနဲ့နှစ်ယောက်ပဲရှိသေးတယ်တော့လိုအပ်ချက်တွေအများကြီးရှိတယ်တော့လာအားပေးကြတဲ့ကိုင်းကလူတွေအားလုံးကိုလည်းတောင်းပန်ပါတယ်နော်လိုအပ်ချက်တွေရှိသွားတယ်ဟယ်လိုဟုတ်ကဲ့ကိုကြီးပြောပါတောင်ကဲတို့ပါမလားဗျာဟုတ်ကဲ့ကိုကြီးចောင်းသားပဲជីတွေအများကြီးတက်နေတယ်ဗျာအဲ့ဒါကြောင့်နည်းနည်းတော့ဆောက်ရမယ်နော်ဆော်ရင်တန်းတန်းကြရင်တော့ဖြစ်သွားမှာကိုကြီးကောင်းပါလေဘူဘူ94ပါဟုတ်ကဲ့ကိုကြီးဟုတ်ကဲ့ပါဒီနှစ်ယောက်ပြက်ဇက်ကရင်အတော်လှမှာကိုပကေဟုတ်ကဲ့ပါဟုတ်ကဲ့ကိုကြီးဟုတ်ကျွန်တော်ရရင်ပြောမယ်နော်ကိုကြီးနော်ပြက်ဇက်ကရင်ဆိုတာဘယ်လိုသဘောလဲမသိဘူးကိုကြီးဒီပွဲကကျွန်တော်တို့ဂုံပွဲဆိုအထင်မသေးနဲ့ကိုကြီးမနှဲဘူးပြကြီးတယ်နော်ကြီးကအနည်းဆုံးကျွန်တော်တို့9000ထပ်မှရှိတယ်ဟယ်လိုပြောပါညီဟေးကျောင်းသားအခုတိုင်းဆိုရင်တော့ငါညီကြေးကြောမှပဲစင်ပြီတော့မယ်။ဘာလို့ဆိုတော့အကုန်လုံးကျောင်းသားတွေများနေ။အဲ့လိုမကျောင်းဘူးလို့။ဟာဘယ်လိုပါဖြစ်လို့ခယူးဆိုင်အောင်မင်း။ဟောအေးက
จีจอมาเป็นเส้นพิมพ์งั้นยี่โอ้ยูเย่บ่เนาะถ้าไม่ยูเย่เนาะเลยกูเลยเปียวลุ่มเดาบ่เนาะโอเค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 เศรษฐีเนี่ยยังเนาะเทปีทาเลยไหมแกเจ้าหน้าเวทเศรษฐีสิเดเนาะเอากระลูกยินเนี่ยกูรีชีสัตว์เวลาบ้าว่ารอกูยังกูชิกูเลยพี่เนี่ยเนี่ยเราบ้าเลยมันเอาบ้าเนี่ยหรือลูกจีบ้าหรืออายเนี่ยพอสิพอสิลูกเลยพี่มั้ยคงขัดดาล่าลูตีนอะไรดาบ้าโอเคบ้าเนาะไอ้เจ้าจิโน่ดีบ่อยอ่ะจิโน่รู้นับพับบอสีดีเนาะโฮบะก็เลยมหาชัยบอสีดีเย่จิโน่รู้องค์ใหญ่บอสีดีอ๋อเนาะว่ารอบอสีดีอ๋อจีดีอ่ะอยู่ร่าอะเรามากูไซน์นัวนอกบ้านจีอ่ะปิดไล่ดาบ้าเนาะบ่ามันไม่ตีรอดิอกงน้องอ่ะอยู่เลยสรอกฉิดตัวก็เลยตลอดทวินท้าเลยสรอกผิดแต่ตัวก็ไม่อยู่เย่တော့จีปิดไล่ดาบ้าเนาะอะเนี่ยตะชาลูกดิတော့ปิดไล่ดาบ้ากูมาตะคาจี้อ่ะเปลี่ยนตัดอ่ะบ่เนาะไอ้ลูกผิดว่ะโกลงกวินมาสับป่วยดิไม่ရှိบุล่ะเปียแต่มามีกินโนอ่ะโกลงกวินมาก็ตะช้าอังเหงดันရှိไม่ရှိတော့ไม่ดีอูเนาะอกုံลงกะซาม้าจี้เนี่ยเจนเรากวินย่องနေပါတယ်ซอลามาเว้ยเนี่ยชิงป่วยก็ဒီมาโกลงมาဒီมาเจนเราบอสิย่องနေပါบีอกုံลงอ่ะโกลงโนกวินอ่ะตะตาจี้รู้บ่าတော့ว่าဒီมาเตป่วยရှိလို့လေဒီมาเจนเราอ่ะอกုံย่องနေပါတယ်เนาะเจนเราတကယ်လို့စက်ပွဲငယ်လေးတွေစော့ကျင်တော့သွားပါလို့သွားစော့လို့ရတယ်ကိုစမ်းလို့ရှိတယ်เนาะအမအေးစေးစေးသွားစော့လို့ရပါတယ်ကြိုက်တဲ့လူကစားလို့ရပါတယ်เนาะညမာပြည်သားတွေလွတ်လွတ်လပ်လပ်စောက်လို့ရအောင်လို့ကွင်းတွေကတီဆောက်ထားတာဖြစ်ပါတယ်ဗျကိုလုံတို့ကွင်းရှိမယ်ကိုသက်ပိုင်တို့เนาะခုမှဦးစိုးသိန်းတို့ပွဲကွင်းတွေရှိမယ်မဟာချိုင်အနီးတစ်ဝိုက်မှာเนาะအဲဒါကြောင့်ကျွန်တော်ညမာပြည်သားတွေစော့ရတာမျက်နှာမငယ်အောင်လို့ပေါ့ကွင်းတွေတီထောင်ထားတာဖြစ်ပါတယ်ဗျဘောင်းမှာချစ်သူတော်တော်မြဲတယ်ခုံတွေကเนาะဒီကတော့ခုံကတော့စိတ်ငြိမ်မှစိတ်ရှိရှိနဲ့စိတ်ငြိမ်ငြိမ်ပို့နိုင်မှာဟုတ်တယ်ဝေးရသာတက်တယ်နှစ်ယောက်လုံးကဘလို့ကိုလုံးထွင်းပေးထားသူလည်းဇောနဲ့ဆိုတော့မလွတ်ရဲဘူးလေနော်အဲ့လိုပဲဟာကဲတန်းဖိုးပါအမှတ်ကတော့နော်ตาตาจีองลีอ่ะเบ้ฉิ่งเลยแหละส่องออกมั้ยเนาะตาตาจีรูปวยเนี่ย2นาทีกว่า3นาทีมาขึ้นมั้ยไอ้ปวยกองเนี่ยจองตารูปวยเนี่ยเนาะเราแล้วแต่เราเตปวยเงินเลี้ดิอิญตั้วมั้ยเปียเนาะเตปวยเงินဆိုတာเราบ่รู้ပြောมั้ยเลยဆိုရင်ปริตัตอยันญีစိတ်ဝင်စားမှုเนี่ยไอ้လိုမျိုးกว่าတော့เนาะဒါဒီปวยတွေဆိုတာเตปวยကြီးတွေပေါ့เนาะเราမတော့ကလေးပွဲလေးတွေယင်သွားမှာပါဥကင်ကြီးတို့လိုဒါခြာတိတ်လေးတွေပွဲတွေယင်သွားမှာပါဘူးလုံးကွင်းမှာတဲပွဲတွေပဲတော့ခတ်မှာလေဆက်ပေးပါပါလောက်ပါနဲ့ဘယ်လေးရသူအယောင်ထွက်ချင်တယ်ဆိုတော့ကျွန်တော်ကဒုက္ခတွေပြီးသွားမနေ့ကလည်းအဲ့လိုပဲသူလေးတို့အယောင်ထွက်ချင်တယ်ဆိုကိုကပါပါွားတာနောက်ကနောက်ဆက်တို့ရဲ့တစ်ဖက်ကပြိုင်ဘက်တွေလည်းကိုပကင်ပါမှခတ်တယ်လို့ဖြစ်တယ်ကိုဘကေမပိုင်မခိုက်ချင်ညာဟုတ်တယ်ကျွန်တော်ကလည်းမစော့နိုင်တော့ပြင်းနေပြင်းနေစော့ရမှာဂျာသေးတဲ့ချစ်သူစေထားတာကောင်းနေပြန်နော်ဘယ်လိုင်းနဲ့ထိုးတဲ့စားပစ်တွေကိုချစ်ကိုဖြတ်ချလိုက်ပြီးဟောကောင်းလိုက်တဲ့စကေးတွေနော်ဘွေးဘူးစားပစ်ရိုးရိုးထိုးချစ်သူအဖွင့်ဆိုရင်လည်းဝမ်းဝမ်းဖြစ်လောက်လာတယ်မမမေးပေးမယ်ပြန်နော်မေးပေးပါမယ်တဲပွဲကကြောင်လှိုင်းသားအကြောင်းသားရဲ့ရွှေပြည်သားအကြောင်းသားရဲ့ကဒုံးလေးရေနော်ကျွန်တော်တို့ကိုဘကကောင်းကောင်းထက်လင်းကျွန်တော်တို့ one day လို့ပဲဖြစ်ပါတယ်အိုးကောင်းလိုက်တယ်ဗျာကဲအမတ်ကတော့ဖိုးအလဲပန်းမှာနော်ကျွန်တော်တို့အမတ်ကနည်းနည်းကွာဟသွားတယ်ထိုးကြွေးလိုက်လို့ပြောပေးပါတဲ့တော်ဆိုးနေပြီအဲ့မင်းမလာဘူးလားလို့ဒီမှာနည်းနည်းမှကွင်းမှာဝိုင်းဝန်းပြီးတော့လာလို့မပေးဘူးမင်းဟာဟုတ်လားဆောင်းရှိတယ်လေဟုတ်လားတို့လေးစီမှာရှိတယ်ဆောင်းတို့လေးပြောလိုက်ပါဘယ်ဝိုင်းရေးတော့ဆူဆရာတွေကမနိုင်ဘူးတို့လေးဘေးကြီးတွေမနိုင်ရင်ဒီမှာဟိုဘယ်လေးလောက်ပေးမဲနဲ့ဆောင်းသူ့ပေးထားလိုက်လေမဟုတ်လေ2ယောက်လောက်2ယောက်လောက်ပေးပြီးလောက်လိုက်2ယောက်တည်းနားမလဲ2ယောက်တည်းမမီဘူးလေအဲအဲဝိုင်းကူလိုက်အောင်နည်းနည်းပါးပါးလောက်ထွက်လာတော့အဲ့လောက်ကြီးမထွက်ပါဘူးသူတို့ကတခါတည်းမပွဲမစော့ခင်တည်းကချိတ်ထားတာတွေကမြင်ရတာအလူကြီးတွေချစ်သူမလာခဲ့ပြီဖြတ်ထည့်လိုက်ပေါင်းလိုက်တာကွာအဲ့စကီးကြီးကြောက်စရာကောင်းဖိုက်အလဲပန်းမှာเนาะကျွန်တော်တို့ပုံပို့ပေးအောင်အကိုတဲ့ကျွန်တော်လာပေးမယ်တဲ့ဟုတ်ကဲ့လို့အဲ့ဒါတေးရ
အာကိုခွေးဟိုင်းလိုက်ပါအေးလာခဲ့မယ်တဲ့လာခဲ့ပါတော့ကြာချစ်တို့ရှုံးပါသေးလို့ဆူတောင်းနေပါတယ်တဲ့ကိုပေါ်တက်ကျွန်တော်လှမ်းអော်ပေးလိုက်မယ်လို့နောက်တော့ကြီးမလုပ်ပါနဲ့ထမင်းလေးနည်းနည်းကျွေးပါဦးလို့ကိုပေါ်တက်ရေးမင်္ဂလာပါအေးလို့ဘဝတောင်းစားမယ်ချင်းနေဖြစ်တို့သားနေလားအဝါ။တေးကြတယ်နောင်နေကြရင်သူဖြားတော့တာပဲ။အေးလို့အောင်ကွင်းညီလေးကြီးလိုက်မလာဘူးလား။ကိုခွေးတကယ်လို့ကျွန်တော်တို့ကွင်းမှာရှိတဲ့တဲပွဲပုံတွေလိုချင်ရင်လည်းပြောတော့ပို့ပေးမယ်နော်။ဟိုဒီအတော့ဆိုင်။အတော့တော့ညမေးတာမဖြေဘူးတဲ့မသားကြီးတဲ့လောက်ပြန်ပြီလို့ကိုမိုက်ကယ်တို့ကအားကြီးနဲ့မေးပါလို့လာနေပြီနော်တဲ့ဟုတ်ကဲ့ကိုရန်ကုန်တို့လာနေပြီတဲ့တူတလိုက်လွင့်နေတယ်ဩဟုတ်ကဲ့ကျေးဇူးပါမျောနေပါတယ်တောင်ကဲတို့ထိုင်းရောက်နေတာလားရောက်နေတာတောင်ကဲတို့အာသူတို့ပွဲတွေမဖြစ်တာနဲ့သူတို့လိုက်မလာခဲ့တာပြေးရင်ခမင်းနေနေတော့ဘိုက်စာဘာကြောက်ရအောင်ဟိုဒီတခုခုတုံးချာခိုက်ကြသွားတာနော်ဒီပဲဒီပဲကျွန်တော်ဘောပန်လေးပေးပါဦးဘယ်ရောက်လဲဘောပင်ဆိုဘောပင်တိချာခေါ်ပါမယ်နွဲတဲ့အတိုင်းနဲ့မလုပ်ဘူးအဲဒီတော့ပြောတော့မနက်ကလေးရှုံးနေတာနေတိုင်းဒီပေါင်း900တိပါပြီလေဘာမို့လာမယ်ဟောရာလေးကြာညနေရောက်လာလေကောင်းတယ်ဗျာနော်မမကျော်ရေးလေးနေတဲ့အတိုင်းပါဟုတ်ကဲ့ကောင်းပါပြီဆောင်းပါလားကျေးဇူးပါအရမ်းလာလို့ဒါလေရေးတွေပါတယ်မရှိဘူးဆိုရေကတ်တွေပါသွားဝယ်ပြီးထည့်ခိုင်းထားလိုက်ရေကတ်ပုံးနဲ့အေးဘာလို့တပွဲခိုင်းရင်အဲ့လိုကိုကတခါတခါချပေးရမှာရေပြက်လို့မရအောင်ကျန်တာပြက်တာပါအဖြစ်ပြက်တယ်ရမပြက်ဘူးလေချစ်သူအင်းရောအာကြီးနဲ့ပေါ့ကိုမင်းသားကြီးတို့ရှုံးသွားပါတယ်ဟုတ်တယ်ဗျာနောက်နှစ်သုံးကရှုံးသွားပါတယ်နှစ်နှစ်ကတော့နိုင်ပါတယ်ဗျာချစ်သူအားပေးနေပါတယ်ဟုတ်ကဲ့ပါညကရေးလိုက်သေးလားရေးကကျွန်တော်တို့ချင်းဝင်ထိတ်ကနေစောင့်နေတာဒါမဲ့တယောက်မှတော့အဲ့လိုမိသွားတာမရှိပါဘူးဘာလို့ဆိုတော့သူတို့ကြည်နေတာမှန်သေးတော့နောက်ပိုင်းသူတို့ပြန်သွားတယ်ဒီမှာကျွန်တော်တို့ကွင်းထဲမှာတော့ပလိတ်ကိစ္စအကုန်တာဝန်ယူပါတယ်ဘာလို့ဆိုကွင်းပိုင်ဖြန်းဖိုးကြီးကပလိတ်ရုံးမှာပဲလောက်တာဟုတ်လို့လေပလိတ်မလို့ပါနော်ဗမ်းမရှိညီကိုတွေဆိုလဲဆိုင်ငယ်နဲ့လာရင်တော့နည်းနည်းခယူးဆိုင်ပါကားနဲ့ဆိုရင်ခယူးဆိုင်ဆရာမလို့ပါဘူးနော်ဗန်လင်မှာကားဆိုရင်လုံးဝကိုအသိမစစ်ပါဘူးနော်ဒီတန်အလုံးရင်ပေါ့နော်ကျန်တာမစစ်ပါဘူးဆိုင်ကယ်သမားတွေဆိုရင်တော့နည်းနည်းလေးခယူးဆိုင်ပြီးလာခဲ့ပေါ့နော်။ဘိုက်ရှိတယ်ဆိုစောင်းရှိတယ်ဆိုဘာမှမဖြစ်ဘူး AC စောင်းမယူဆိုရင်တော့တက်တက်ရရလေးဝစ်ပြီးတော့တူတူတိတ်တိတ်လေးလာခဲ့ပေါ့နော်။အဲ့လိုမျိုးပေါ့။ကွင်းကိုရောက်လာရင်တော့ဒီကွင်းထီကတော့ဘယ်ပလိတ်မှမဝင်ပါဘူးနော်။ရှမ်ပိုးကြီးကိုတိုင်ကပလိတ်ပါပဲနော်။အဲ့ဒါကြောင့်အမတ်ကညီလေးရေ5 11မှာနော်။ပူပူဆယ်ထားတယ်။ထောက်ထည့်ထားတယ်ချစ်သူ။ပူပူပဲရသေးတယ်ပြန်ထောက်ထည့်ထားတယ်နော်ချစ်သူပြန်ထည့်ထားပြီဥပုရာသေးတယ်နှစ်ယောက်လုံးကတော့စိတ်ရှိရင်စားရမယ်နော်ကျွန်တော်တို့ဟောကောင်းတယ်ကွာဟိုကောင်ဥပုလိုက်တာကြီးလေဥပုနောက်ကိုပြန်ထည့်ထားတယ်ချစ်သူရာသေးတယ်မြဲနေရောပဲဂုံနေရဥပကင်းချစ်ကူကြီးရတာအေးဂုံတော့လုတ်လေကွာဘလို့ချစ်ခွင့်ကိုပကင်းကုံလိုပဲတော့လှုပ်လေငါညင်ကိုပကင်းကုံကြောင့်မကစုံငင်းနေဝဲဝဲရှင်ဘုံဝင်လာအောင်မလာနဲ့မဝင်နဲ့မဝင်နဲ့အသားလေးဒီမှာအကုန်လုံးဟွာလှုပ်တယ်နော်ဘီယာတိုက်လာတယ်ဟာတိုက်တယ်လို့ကိုကြီးတို့ဘီယာတိုက်တယ်နော်ဟောကောင်းပါတယ်ချစ်သူစစ်11မှာအမှတ်ကတော့ကျွန်တော်တို့ဒုတိယပွဲကတော့တေချာပေါ့ရင်ခုံကမှတေချာတယ်နော်ဗန်လင်နားလေးပဲလေဗန်လင်ဘယ်နားလဲမာမီပန်းလင်ကျွန်တော်ထုမှုတဲ့ကွင်းတော့ဂျာကန်ကွင်းမှာကျွန်တော်တို့ဖျားရီရောဂျာကန်ရောရှိတဲ့ကွင်းထဲမှာပဲเนาะချင်းကွင်းကိုကြီးဝိုင်းလှုပ်ပေးမဲ့သူမရှိဘူးလားဗျာတဲ့ညီလာလှုပ်ပေးခြင်းနဲ့ဗျာဟုတ်တယ်ညီလေးရေဟိုအကိုနဲ့သူလင်းနဲ့ဒီမှာဘယ်လေးလို့လဲနည်းနည်းကုမယ်ပြောတယ်လေဘာလို့ဆိုတော့ဟိုကွင်းကလည်းဒီလိုပဲเนาะယုတ်တိရဟွာလောက်လိုက်တာဆိုတော့နည်းနည်းလေးဟွာမဖြစ်ဘူးပေါ့အကူကလည်းလိုက်ကတော့ချော့လိုက်ပဲလွင့်နေရဆိုတော့
အကိုဝိုင်းကူလှုပ်လို့တော့ရတာပေါ့နော်လိုင်းလွင်းနဲ့ထဲမှာနေရာမှာကြလဲဟိုကြီးတဲ့ပြိတ္တတွေမပြည့်စုံမှာကြောက်လို့အဲ့ဒါကြောင့်လိုင်းလွင်းရတာနည်းနည်းပြီးမကြီးမှာဆိုတော့ကိုယ်တိုင်ပဲလွင့်ပေးတာအားရတယ်လေအဲ့ကြောင့်ဒီကွေးကကိုပကင်းကွေးလားတဲ့အဲကျွန်တော်တို့ကွေးမင်းပြောလို့ရမှာပြောရမှာပေါ့နော်ရှမ်ဖိုးကြီးကိုပြောဆိုပြီးတော့ကျွန်တော်တို့အဲခွင်းလေးလိုက်တာပေါ့ကိုဒီနာတာယုံကညီလေးတွေအစင်ပြေပြေခတ်လို့ရအောင်လောက်ပါပဲဘာလို့ကျွန်တော်ဆရာကွေးမျိုးကွင်းရပြက်ဖြက်လိုက်ပြီဆိုတော့လေအဲ့ဒါကြောင့်မို့လို့ပါကျန်တာတော့မဟုတ်ပါဘူးနော်ကျွန်တော်တို့ဒီနာတာယုံနာညီလေးတွေအလွယ်တကူခတ်လို့ရအောင်ပြီးရင်ကျွန်တော်တို့လည်းအပြင်းပြေပေါ့နော်အပြင်းပြေတချင်းနေနဲ့ထွေနေလေးပါလေလှုပ်ချင်အပြင်းပြေခတ်လို့ရအောင်ကိုင်းကအဲ့လိုဖန်တီးလိုက်တာပါဟိုလိုပေါ့ဘာမှကြီးကြီးမားမားရွေချွတ်ကြီးတော့မရှိပါဘူးနော်ကျွန်တော်တို့ကတော့ကိုင်းနေရကိုင်းတိုင်းလိုလိုကျွန်တော်တို့ကဝကန်ကြိုးဆိုကြတယ်ပြီးရင်ပြေဆုံးမှုလည်းရှိတယ်လေအာမဟာချိုင်ကိုင်းဆိုလည်းကိုကိုင်းလိုမျိုးဖြစ်နေတယ်အာကိုလုံတို့ကိုင်းဆိုလည်းကိုကိုင်းလိုမျိုးဖြစ်နေတယ်ကိုရန်ကုန်ကိုင်းပြီးရင်ကျွန်တော်တို့ဒါစူဖန်ကွင်းချုံပူလီနှစ်ကွင်းလုံးကွင်းတိုင်းကွင်းရတော့ဒါကိုပကင်းရဲ့ကွင်းနေလို့ပါပဲเนาะအဲ့အတွက်ကြောင့်ကျွန်တော်တို့ကတော့ဘာမှဟိုဘာမှဟိုဘယ်လိုပြောမလိုအပ်ဘူးပေါ့နော်ကွင်းတိုင်းကတော့အဲ့ဒါကြောင့်ကျွန်တော်တို့အာဒါလည်းဒီနားလေးမှာဖန်လင်မှာじゃလက်ရှိကွင်းမရှိတော့လို့ကျွန်တော်ဒီကွင်းလေးကိုချမ်းဖိုးကြီးကိုပြောပြီးတော့မှအာလှုပ်လိုက်ရပါပေါ့နော်အဲ့လိုမျိုးပါကျွန်တော်လည်းပြင်းပြခတ်လို့ရအောင်ဟိုညအာရင်ညခတ်လို့ရအောင်ပေါ့နော်အာမီးနေပါနဲ့အဲ့လိုလှုပ်လိုက်တာပေါ့နော်ကဲလို့နေအားတဲ့ဒါရောညီကိုလေးတွေတင်းငွေပိတ်ရက်လေးတွေပေါ့ကျွန်တော်တို့ကပွဲကြီးကြီးတဲ့ကွင်းတွေမှာလိုက်သွားလွင့်နေတာယုံမှာခတ်ဖို့ကကလေးတွေကခတ်ချင်တာကွင်းကမရှိအဲ့လိုဖြစ်လို့အာကျွန်တော်ဒီကွင်းလေးကိုကြေးစားကွင်းပြန်ဖောင်းလိုက်တာပေါ့ဒီကွင်းကဒါနိုင်ပန်ချန်တို့ဖိစီတို့ရဲ့လေ့ကျင့်ရေးကွင်းရှမ်းကွင်းမှာနော်အဲ့ဒါအောင်မှာကျွန်တော်ကကြေးစားကွင်းပြန်ဖောက်လိုက်တာပါအဲ့လိုမျိုးပါဒါရောကညီလေးတွေလည်းခတ်လို့ရအောင်လို့ပေါ့နော်ကျွန်တော်တို့လည်းပြင်းပြခတ်လို့ရအောင်လို့ရှားဒီနန်းမှာတာယုံမှာတခြားကွင်းမရှိတော့လို့နော်အဲ့ဒါကြောင့်ကျင်းနဲ့ရည်ရွယ်ချက်ကြီးပွားမှာတော့မရှိပါဘူးကျွန်တော်ညီပေါ့ညီမှတ်ထားလိုက်တော့ဟုတ်ကဲ့ဟုတ်ကဲ့ဆင်းရဲဆင်းရဲရိက္ခာညောဒါလေးပြမောင်ညီပေါ့ညီပဲမှတ်လိုက်တော့เนาะကျွန်တော်ဟိုအလောက်ဒီမှတ်လို့မနိုင်ခေါ်ပြီးလို့ရဘူးတော့မမီးမမရောညီခေါ်ပါခေါ်ပါမီးပြเนาะစစ်အလဲပန်းတော့ရှောက်ကိုတက်လာတာဗျဟောကောင်းပါလေကျုပ်ပေါ့ဝိုင်းလိုက်အားကောင်းလို့ဘောနည်းเฮ้ยกองเลยจ้า7บัน11บันมาโอเคย่าล่ะเนาะบอสิกูฉิกูละ11โลเปียวไปบาโอเคกูกูเยเปียวไปเหมเนาะอ๋อนี่เลยตําแหน่งอยู่เนี่ยกูเป็นอาปีนี่บาเลยเปียโอเคบาเปียเนาะเมียดาแลพี่บาอ๋อกูเป็นเนี่ยชูเนี่ยบาเมียดาแลไม่รู้ซอรี่เนาะจนแล้วบาไม่รู้ซอรี่ဟုတ်ဒီကိုချစ်ကိုဝမ်းဝမ်းပါတဲ့ပြိတ္တတွေစိန်ခေါ်နေပါပြီနော်အဲကွင်းထဲမှာဝင်လိုက်တော့ပြအဲဟုတ်တယ်ဟုတ်တယ်အမကြီးရဲ့အဲ့ဒီနှစ်ကိုတယောက်တည်းခတ်ပလိုက်တယ်မလောက်ပါနဲ့ကစုံကင်းနေမကောင်းတော့ကျန်တဲ့ခင်းတွေပါပေါင်နေရမယ်ကိုကြီးကောင်ကောင်လည်းရေမင်္ဂလာပါကောင်ကောင်လည်းရေလိုက်မလာဘူးလားဒိဆန်နဲ့ရွာသားတွေပြတယ်လောက်ပါနဲ့မမီကင်ဟုတ်ကဲ့ပါမင်္ဂလာပါညီရဲဟုတ်ကဲ့မင်္ဂလာပါဗျကြီးရတာတော့အစင်ပြေလားမသိနော်အလင်းအမှောင်လေးတွေပေါ့နော်နည်းနည်းကျွန်တော်တာလဘက်တွေပါတယ်တော့အကုန်ဖြုတ်ချပလိုက်ပြီဗျမိုးရာသီဆိုတော့ဘောစီဒီကွင်းပိုင်ကကျွန်တော်တို့မိုးဟိုအလောက်မှာဆိုတော့အခုဘက်ကင်းကြောင်းပါလားအေးပြတယ်အေးပြတယ်ညာအေးပြလို့ဟုတ်လားကိုပကင်းညောင်းမဟုတ်ဘူးသူတို့ကကျွန်တော်တို့ဆက်လိုက်လို့ကြားပါလားကျွန်တော်တို့မဆက်ရင်သူအဲ့လောက်ကြီးပါမလို့အေးကြီးကပြက်တာပေါ့ဗောစီရ၄နာရီကျော်မှပြန်ရောက်တယ်ငါတော့မနှိုးသူလေးတို့လာနှိုးလို့နော်ဟုတ်ကဲ့ဟောင်းကြပွဲပွဲပြီးသွားပြီလေကျွန်တော်တို့ဒီကောင်ပြန်လောက်ဝဲအောင်ဘုံသွားတယ်တလမားကတလမားဖြစ်တော့ခြေတော်ပြန်ကန့်ရင်ရောင်းရာနေနေနေလေးပဲထုပေးလိုက်ညီလေးအဲ့လောက်ကြီးလောက်အောင်ချိန်မလို့နောက်ကဟောအေးဒီပွဲပြီးသွားရင်အေးပါအေးပါအစင်ပြေတယ်ဗျာဟုတ်ကဲ့ပါနှစ်မောင်းကြီးတစ်ခွင်ကြာချရတယ်အေးတစ်ခွဲပဲမင်းချမင်းကြိုက်တယ်မင်းချတော့ဗျာဘာလို့တော့ဒီကောင်ကြီးကလင်းတန်းအလင်းတင်ပေးအောင်နဲ့ဝါးနေလို့ဩဟုတ်ကဲ့ဟုတ်ကဲ့လှုပ်ပေးမယ်နော်အစင်ပြေအောင်လှုပ်ပေးပါမယ်လင်းတင်ပေးအောင်ဝါးနေလို့ဟုတ်ကဲ့ပါနော်အစင်ပြေတယ်တဲ့အနောက်ကနေကအမိုးကဝါးနေတယ်လို့ဖြစ်တာဟုတ်ကဲ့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 ဘုန်းကြီးတို့ရေးပါဘုန်းကြီးတို့
ดีเหมือนแบบแต่ไหนอีกอย่างนึงทุยไปเยอะมากแต่มันเลี้ยงหมดเราทุยเท่าไหร่มันด้วยเลยเนาะมันเลี้ยงหมดใจคนต้องตีว่าแบบเล่าเลยนี่นี่แบบกงว่าเนี่ยญีโกเล่ดิเจตุปิ๊บพี่รอตะมันเล้งเนี่ยอี้บ้ามาถ้วยไปบากงตรุเล่ดิเนาะกงว่าเล่ดิเลยกงว่าเล่ดิเอ้บูเล่ดิเนี่ยแหละก้าวเนี่ยมั่นเลยตรุก็ดีแกเนาะจองเมียมาดิซีกันရှိပါတယ်เนาะဒီမှာဘူးလေးတွေနဲ့ပဲเนาะလောက်နေတာကျွန်တော်တမန်တလင်းနည်းနည်းလေးဟိုရုပ်ပဲ့သွားမှာဆိုလို့เนาะကိုပကင်ညီရဲစစရရအဆင်ပြေပါစေဟုတ်ကဲ့ကျေးဇူးပါမမပကင်ရဲ့အရင်ယောက်ျားနဲ့ပဲလာတယ်တော်ဆိုးနေပြီโอ้ကဲအမတ်တွေကတော့11 7ပြီးမှာเนาะတော့ shop ချစ်သူကတော့အမတ်တွေလိုက်လာခဲ့တာဗျစိုင်းစီကနေလိုင်းဝေးလာတယ်အာစိုင်းစီကနေဆိုကြော်တက်ညီလေးเนเนလေးဝေးမယ်ညီလေးစိုင်းစီရနေဆိုရင်တနာကြီးခွဲတော့ရှိမယ်ဘိုးဘိုးเนเนလေးနောက်ဆုတ်ပေးလိုက်ဘိုးကြီးဒီဘက်ချမ်းမှာထိုင်လိုက်ရတယ်ညီဘာလို့တော့ပွဲရဲ့ကြီးတွေလည်းကောင်းတယ်ဆိုတော့တလုံးတို့တို့တော့နင့်နာဂုံဆိုတော့ပူဆိုးတယ်ဘိုးလည်းရောက်တော့ចောင်းသားတို့ရောက်ပြီလားចောင်းသားမရောက်သေးပါဘူးခင်ဗျာเนาะချစ်သူကခြေပလာနဲ့တော့တော်တော်မြဲတယ်ဟုတ်တယ်ဗျာเนาะခြေပလာနဲ့တကယ်မြဲတာပါနဲ့တော့မမြဲတော့ဟောကောင်းလိုက်တယ်ဆယ်ဝါတာတွေစားအားတွေနဲ့အောက်ပိုင်းတော့ခိုင်ခန့်မှုတွေကစကားပြောမယ်ဗျနှစ်ပွဲနောက်ပွဲကအဖြေပဲဒီနှစ်ယောက်ရဲ့ထွင်းအားနဲ့ကစားအားလေပရမတ်ပွဲကလောလောဆယ်တော့ဟေးဖော်နေတွေ့လားမှာတဖြည်းဖြည်းနဲ့တဖြည်းဖြည်းနဲ့အောက်ခြေတွေရိုင်းလာပြီဆိုရင်ဂုံကတကယ်ကိုကြောက်စရာကောင်းတယ်နော်မြို့လိုက်ကြတာမြို့လိုက်ကြတာမင်္ဂလာပါညီလေးအားကိုမရောက်လားဒီလေးနဲ့ဘဘကပူပူကလည်းနည်းနည်းပြိုလဲလာသလိုဒီဘကချစ်သူကကြတဖြည်းဖြည်းပြန်ပြေးလာတယ်ပြောရမယ်ဗျာနော်အောက်ဘဘလောက်တာဆိုတော့ကျွန်တော်ညကိုပိုင်းကြောင်အေးပြေးသွားလို့ပါလုံနေလို့ပြိသက်တည်းအဟုတ်မှန်နေမှာပေါ့စီစမူစခွန်ကလာရင်ရောဝေးလောက်ကိုပကေဝေးတယ်ဗျစမူစခွန်နဲ့ဆိုရင်တနာရီနဲ့28မိနစ်လောက်တော့ရှိမယ်နော်ဘောင်းပါကိုဘကင်ကြီးတသားကြီးပွဲကြည့်ကျင်လို့ပါတဲ့ကြည့်ရမှာပါเนาะခဏလေးအဲចောင်းသားတို့တော့ရောက်လာပြီအောင်မှာចောင်းသားတို့ကာเนาะမဟုတ်လားအေးသူအမဲအောင်လေးဆိုတော့ကိုလည်းသူကာထင်ချစ်သူကစောပိုင်းမှာအမှတ်ပြီးကျန်းသွားတာပါတဲ့ဟုတ်တယ်ဗျနောက်ပိုင်းတော်တော်လိုက်တယ်တော့ shot ရအေးသူတို့စောကျင်သူတို့ပေးလွတ်လိုက်မယ်ဥကိရင်တို့ကကိုဒီကနီးနီးနားနားဆိုတော့အေးစေးစော့လည်းရရင်နော်မလောက်ပါနဲ့တော့မလောက်ပါနဲ့တော့ဒီမှာဟေးဥကင်ကျွန်တော်ဘာမှမတိုက်ရတယ်မကြွေးရတယ်ကျွန်တော်ဖွင့်ပွဲလောက်ပေးလိုက်တာတောက်ချောက်နိုင်ွာစတာမတော့တော့မတော့တော့စပါဥကင်နဲ့မယ်အေးအဲ့ဒါဆိုတောက်မယ်လေဘာတောက်ရမလဲဟိုဟာတောက်မယ်โอเคလေးပို့တောက်မယ်ဥကင်လောက်နေနော်မလောက်နေနော်ထောက်ထည့်ထားတယ်ကဲအနေငယ်မြဝေးသွားတာဖြစ်တဲ့တော့တွဲစေမန်းမှာတသားကြီးခေါင်းအောင်လီပွဲကမပြီးသေးဘူးဗျဒါပထမဦးဆုံးတယ်ပွဲပါနော်တယ်ပွဲတွေကိုညီကိုတို့အားလာနဲ့အားသလိုဇင်တိုက်ဇက်တိုက်ဆိုသလိုကြည့်သွားလို့ရပါတယ်နော်ဝင်ရောက်ကြည့်ရှုတဲ့တရားကိုချစ်စေနိုင်သူပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့အနညာတရားပီဒီယိုလေး like and share လေးနဲ့ကူညီပေးပါဗျာတချို့မန့်လေးတွေကြော်သွားခဲ့တာရှိရင်လည်းကျွန်တော်ကိုနားလည်ပေးပါလို့ဆိုင်ကလေးပါနေဟိုဘက်ထိုးလို့မရတော့ဘူးဆိုတော့ဟိုကွင်းထဲမှာသွားရက်လို့ရတယ်နော်အကျေကြီးပဲနော်အရေးကြီးရှိတယ်တပင်းအာဒီနောက်မှာလည်းရက်လို့ရတယ်နော်ခုနကခုံခဲရဟာလေဒီမှာကျွန်တော်ဒီမှာတသားကြီးရှိတယ်ညီလေးလားခေါင်းမွဲမလာနေဘူးလားဆိုတော့ဟွာနေပချန်တော့မရောက်သေးဘူးဗျတသားကြီးတို့ကတော့မနဲ့စောကြီးတဲ့ရောက်နေပါတယ်နော်အဲ့ဒါကြောင့်ကျွန်တော်တို့ပွဲတွေကကျွန်တော်ဇင်တိုက်ဇက်တိုက်ဆိုလို့ဆော့သွားမှာပါလက်ရှိဒီမှာကျွန်တော်တို့မြန်မာဘက်ကကြီးရှိတယ်နော်ဟုတ်တယ်ဟုတ်ညီလေးအနေပါရှိတယ်နော်ဒီမှာအနေငယ်ရှိတယ်ပေါ့နော်ကျွန်တော်ထိုင်းဘက်ကတော့စိတ်ဝင်စားတဲ့ညီကိုတွေနေမချန်ဘက်ကစိတ်ဝင်စားတဲ့ညီကိုတွေနော်ဆက်တွေ့လာလို့ရပါတယ်ရောညီလေးတသားကြီးတို့ရောက်နေပါပြီလူလဲယူထားနေမနေဘူးအပိထားချစ်သူဘက်ကပဲကဲကျွန်တော်ပြောသလိုပဲအောက်ပိုင်းခိုင်ခန့်မှုတွေရေရှိမှစကားပြောမယ်ဗျာနော်ဘောလိုက်ပြေးရှောင်ပြောဟဲ့ကိုရှောင်းတာရှောင်းလို့လောရှောင်းဟိုကစိတ်ပြလောနဲ့ကိုကနဲ့ခုံပန်းနဲ့လုံးနဲ့ဝေးရတယ်ကိုရှင်လာရောက်ဘောဒီပူလာဖေးရပြီနောက်မှကျော်အဲတွေပဲတက်ပြီ
ဟုတ်ကျွန်တော်စိတ်ခေါ်တယ်ဒီမှာကစားသမားတက်တက်အဲ့ဒါကိုကျွန်တော်မခတ်လို့စိတ်ဆိုးကဲဒီမှာကိုလုံးကတော့ကိုလုံးကထုံးစံမယ်နော်ကိုလုံးဘဲကွင်းမဲရောက်ရောက်သူ့ဘာသူဘလောက်ကြီးတဲ့ကွင်းမဲဖြစ်ဖြစ်ဘလောက်သေးတဲ့ကွင်းမဲဖြစ်ဖြစ်သူကရောက်ရင်ဆော့ရမှသူကြည်နေတာဒီမှာကျွန်တော်တို့ချုပ်မျိုးပေါင်း118မျိုးပိုင်ရှင်နော်ကိုလုံးမဲဖြစ်ပါတယ်တနိုင်ငံလုံးစိန်ခေါ်တယ်တူတူကဲတူတူပါယူယူအိုပန်ဟာမင်းနဲ့ပါပါဟုတ်ကဲ့โอเคเอ้ยโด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 โอเปนเอ้ยว่าตังไงหลบบ่มีนี่กูงงกว่าตะเฉ็ดหลอกกูโดดูไม่ชี้โดโอมาเยบูหนับบูหลอกดิบ่หนับบูบ่มาเหรอเนาะมากูก็กูเงินไปได้ตะลี่อะมาตังไงโดกูหลบไห้นะเนี่ยตังไงโดเยบูดิบ่าดิตรุไล่ชะเลยสตรีมิงเยบูดิดิโลยงกะดาธรรมะดิโหไล่ชะไปเลยตะล่ะกูเอามาตังไงตั้วนี่ดิตังไงบ่าผิวท้าได้တော့လိုရာကြီးတော့အေးရေဘူးလေးတွေလိုအပ်နှမ်းអော်လိုက်မယ်ဆက်ကကကကိုလာနေဆက်လိုက်နေရအောင်เนาะเนาะកော်ဝါကြီးកော်កော်ဦးရှိနေအောင်မနော်ញញញ៉ាងလို့ဘာသာနဲ့ထောက်ထားကိုမင်းရဲ့တသားကြီးကိုဝမ်းစောပါမယ်ကိုမင်းကတော့မရှာတော့မရှိတော့ဘူးကြားနေတော့ညီလေးကြားနေတော့အမှားငါပြောရမလားကိုလုံးရောင်းလိုက်အကုန်ကုန်နေတော့ရှာကြည့်ရောဟုတ်မရောက်ဟုတ်ရှာကြည့်ရောဆိုင်ရတော့မကန်ရင်ဟုတ်ကဲ့ထွက်ချမ်းလာเออတော့ကျွန်တော်လည်းချစ်သူပြန်ထည့်ထားပြီပူပူကျွန်တော်အောက်ပိုင်းနေကျွန်တော်တို့ကြည်ရမယ်နှစ်ယောက်လုံးရဲ့အောက်ပိုင်းဖြစ်စီခဲတွေဘယ်တော့ခိုင်ခန့်မှုရှိလဲဆိုတော့ဒုတိယဘွဲမှာအဖြေပေါ်မှာဗျเนาะပထမဘွဲမှာတော့အားလုံးကခွန်အားတွေပြည့်နေတယ်လေကျွန်တော်တို့ဒီဘွဲတွေကတကယ်ရင်ဆိုင်ရှင်ပြန်ရမယ်လက်တွေ့ဆိုတာဒါမျိုးပြောတာပါเนาะအောက်ပိုင်းနေခိုင်ခန့်မှုရှိမရှိဘယ်လောက်ထိတာထွင်းထားလဲဆိုတာတွေကဒုတိယပွဲမှာသိရမယ်ဗျ။အဲကောင်းလိုက်တယ်เนาะကျွန်တော်တကယ်ကိုကောင်းလုံးပါတယ်เนาะ။လုံနေလို့ကက်ကြီးတို့ကတော့လောလောဆယ်မရောက်သေးဘူးဗျလာနေတော့မှာเนาะ။ဟိုကိုမင်းသားကြီးတို့တော့ရောက်ပါပြီစော်ကြီးကနေကเนาะကျွန်တော်တို့မင်းတို့မကြောက်ဘူးမင်းလောလို့ကြောက်ပါလားကျွန်တော်ဒီမှာကြောက်မောင်းတယ်ဟလာဘောစီဒီမှာတခြားဖုန်းနဲ့ကြောက်တယ်ကြည်စိမ့်ဘောမကောင်းလားအလင်းဟွာကြောက်တယ်ဟွာအလင်းလို့လားဟုတ်တယ်ဒီထဲမှာကျွန်တော်မှာကြည်စိမ့်တယ်ဟဲ့လေနော်ဒီလောက်မျိုးကြည်ရတော့ဒီလောက်ဆိုတော်ပြီပေါ့နော်ကြည်ရတာစင်ပြင်းတယ်ဟုတ်လားပြိတ္တတို့ရေးတို့ချစ်သူကစားစကေးမှာတဲ့မရှိပဲအရန်ထဲ့တာကများတာတဲ့ကမတာသူထဲ့တာကအားနေချက်ပဲပူပူကတော့ฉีไข่เนี่ยဟုတ်ကဲ့ပါကိုကိုရေเนาะကရင်ကိုမေးကြည့်လို့တဲ့သူထမင်းဘူးယူလာပြရမလားလို့တဲ့ကရင်ဘသူ့ကိုပြောစတီဘင်ကိုပြောလားသားလေးတဝဲရေကကြီးပွဲရှိတာလားဗျာကကြီးပွဲကဆက်ထားတော့ဗျာเนาะကျွန်တော်ဖြစ်မှဖြစ်ကလေပြီးရင်ကျွန်တော်တို့ဖိစရာ1 3ပိုက်6ပိနေလဲဆက်ထားခိုင်းတာရှိတယ်เนาะပန်းပြောင်းနေပြီတကယ်နေတဲ့ကွီမျိုးဖုံးနံဘတ်ကကျွန်တော်တို့39 930အဲကျွန်တော်ပြန်ကြည့်အောင်နော်နိုင်တဲ့သူကိုကက်ကြီးနဲ့တည့်ပေးလိုက်ပါတဲ့လောက်ပါနဲ့တို့ဘုံလိုက်စပါကရှာသေးတယ်ချစ်သူကျွန်တော်ပြောလို့ဗျပူပူကတော့နည်းနည်းအောက်ပိုင်းကြီးယော့လာတယ်လို့ပဲချစ်သူကပြန်ပြေးလာတယ်ဗျနော်ကစားရင်ကြည့်ရင်ကြည့်ရင်เตจีดิบ่เนาะออกป้ายนี่ไข่มะไข่นี่ตีอ่ะอ๋อก้องไล่ล่ะกัวก้องเลยไปโดฮะก้องไล่ล่ะครับอ๋อปูปูเลยเปลี่ยนเท่นะดิโอ้ยก้องไล่ล่ะบอสีเนเนนี่ตีไปบ่าวก้องลงมากัว2รอบลงกะดาจ๊อกเสียอีกัวเชโกงโหอ๋อโอเคโอเคกูยังกูนึกไม่ผิดเนาะแหละช้าหลุนเนี่ยဖြစ်ဖို့မလွယ်တော့ဘူးဗျာနော်ဆရာအချိန်ရဲတဲ့အချိန်ရဲတဲ့ပုံမိတယ်လို့သူပြန်တယ်လို့ဟိုချိန်ပူပူကတော့ချစ်သူနဲ့တွေ့ရင်ကလေးစင်ပါပဲကလေးပါပဲဟုတ်ကဲ့ပါဟိုကြိုက်နေတဲ့နော်ကိုယ့်ရဲ့ fan ကိုယ့်ရဲ့ idol ကိုယ့်ရဲ့ကစားသမားကိုလွတ်လပ်စွာအားပေးလို့ရပါတယ်တစ်ဖက်ကစားသမားကိုကျွန်တော်တို့မစဲမစိုးရင်ပဲရပါပြီဗျာနော်အလုတ်အကြောင်းမေးချင်လို့ကိုပကင်းနဲ့ကျွန်တော်ခဏနေတော့ဖုန်းနံပါတ်ရေးပေးမယ်ကိုမျိုးဖုန်းနံပါတ်နော်ကိုမျိုးဖုန်းနံပါတ်ကိုကျွန်တော်ရေးပေးပါမယ်။ထဲတာမပြနဲ့။အဓိကချိန်ထဲပေါ့ပဲ။ဒါကမေးဘက်မှာလောက်ထားတယ်နော်။ဘူရင်မော်ဘူးအများကြီးပဲ။ဟယ်လိုဘောစီရောက်ပြီလား။
เข้าแก่บ่ดีเฮาๆเจ้าเปลี่ยนปุ๊บไปมั้ยเนาะแม่มันจะตะหน่ายดีกว่าน้องมาแก่ของมากวยยางกวนด้วยเลยลานี่บายยกขั้นดีบายเนาะโลเคชั่นแท็กดาวน์ลงปุ๊บไปมั้ยลูกบ่าโอเคกูยังโอ้ยบอดี้เอ๊ะมาจนปุ๊บไปละพี่เนาะไอ้กูโดนไอ้กูไปกูจะไม่เอาเนี่ยไลน์แม่ป่วยอ่ะกูก็ล่ะโอเคปั้นแจ่นนี่จอญาไลน์อือปั้นแจ่นนี่แหละရှိတယ်လို့ปั้นแจ่นนี่จอญาท่าတယ်โอ้เดี๋ยวนี้ไลท์ดาวน์ไลท์ปิดอ่ะกองมาลีเนี่ยลาเลยยาบาดเนาะกองกะลีเนี่ยลาโหลเลยลายาบาปั้นแจ่นนี่ก็เนี่ยกองยาอยู่ปั้นแจ่นอือตะตายปวยရှိတယ်ဆိုတဲ့အာရှိပါတယ်ဗျတသားကြီးကထိုင်းမြန်မာပါနော်ဝမ်ဝမ်မှာခေါင်းအုံးလီးပါဘောဒီပခုံးလေးနည်းနည်းလောက်โอเคရပြီဘောဒီအဲ့လောက်ဆိုရဲကဲအမှတ်ကတော့ကျွန်တော်တို့တွဲအိတ်ပါနော်ချစ်သူထည့်ထားတယ်ပူပူပြန်ထည့်ထားပြီဟောခေါင်းမတွေထောက်ထည့်ပါပြန်ထည့်ထားပြန်ပြီကောင်းနေပြန်တော့ကျွန်တော်ပြောလို့အောက်ပိုင်းနေကြည်ရအောက်ပိုင်းခိုင်ခန့်မှုတွေရေရှည်မှာစကားပြောရမယ်เนาะကျွန်တော်အောက်ပိုင်းလို့ပြောရအောက်ပိုင်းလို့လောက်ပါနေတော့ချစ်ဝေးတာတော်ဆိုးနေချစ်သူရသေးတယ်ဗျာကောင်းပါတယ်เนาะကောင်းလိုက်ပါဘွာနောက်ထောက်ထည့်တာကြီးတယ်ကြောက်စရာကြီးတယ်ကဲအမှတ်ကတော့ဟုတ်အိတ်ဖြစ်သွားခဲ့ပြီဗျာเนาะသသားကြီးချုပ်ကြီးဒီနေ့ကရင်လေးသူတနှစ်ဖြစ်လောက်လာတဲ့စာပင်ဟိုဘက်ကကရင်လေးစာပင်နဲ့ဒီဘက်ကအေးနှစ်ဘက်လုံးကတော့မြောက်တော့မြောက်ပါတယ်ဗျာเนาะဆက်တော့ဆက်ပြီးကြည့်ပါမယ်ပြည်သူတွေကြည့်ကြတယ်ဆိုရင်ချုပ်ကြီးနဲ့ဘယ်လိုသုံးရလဲဟိုချုပ်ကြီးသသားကြီးစာပင်ဖွင့်ဟိုဘက်ကကရင်လေးစာပင်မြောက်ဘူးလားစာပင်နေဆိုလည်းရဟုတ်လေအားကြောင့်ကရင်လေးစာပင်ညီလေးတို့ကစာပင်ဖွင့်အဲ့လိုမျိုးကိုရံကုံတို့ဖြစ်မယ်အဲ့ကဟုတ်တယ်ဟောဘောဒီကိုရံကုံတို့မှာဒီကတားကွာနားမေးလေးလောက်ပြကယ်လေးစားမယ်လေသွားတာဟွန်းသွားတယ်လေပါပါဆက်ပါလို့ကျော်ကိုချိုကြီးရတဲ့ကိုလုံးကျော်ညီလေးကျော်ဟာအာကြီးနေကွာညီလေးပွဲဆက်လို့ကျဲပွဲကျောင်းတော့မပြဟွန်းငါလိုက်ဆက်ပေးတယ်ညီသူတို့ကဘာမှမရေရာတော့အဲ့လိုဟောပြပါအစင်ရှိမပေးဘူးလေညီလေးလေပယ်ပဲဟွာကောင်းကောင်းတို့ចောင်းသားတို့ပွဲတွေပေးអូសុនណាតែយកပေးមើលပြောတယ်ညီပေးមើលပြောတယ်កូនတစ်ချက်ပြန်មេးပေးមើលលេเนาะညီကបែរឲ្យចៃលុលេចောင်းသားတို့បកទូអាចរលូជិនលុទូပေးមើលលុတော့ចាដែរតែមិនပြန်មេးပေးមើលលេទ្រុពွဲတွေលុတော့លុទេដែរងាញីညီអូកောင်းកောင်းတို့បែរយូបលាអីលុលេอ๋อเอ้ยซอน่าဟုတ်တယ်တယောက်လာပြောတယ်ကိုမိွာသူပေးမပေးပြန်မေးကြည့်ပေးမယ်လीเนาะโอเคโอเคဟုတ်ကဲ့ကောကိုဘူးလာလိုက်แกအမှတ်ကတော့ကျွန်တော်တို့ဟုတ်အိတ်ပါเนาะကျွန်တော်ကဘယ်လိုတော့ဘူးလीငါပြောစီစားမလားခွာပြီးသားလားကိုထိုးရတာပြောစီခွာပြီးရတာတော့မင်္ဂလာပါတဲ့ဟုတ်ကဲ့ပါအင်းလေးမရှင်းနေပါနေပါတက်ကောင်တက်ပြီးတော့ပြီးလိုက်တာရှင်းသွားတယ်မှန်ပါတယ်แกโกยังกุนโนพ่วยนี่แหละยอกลาไปเนาะอาปี้นี่บาดิโหกระบวยเรนี่กုံโลเรมีท้วงขัดนี่ย่าดอเรแห่ห่อเดมาบ่าวอีนี่เหรอนี่เอาใส่ไงซีนี่ด่าเลยอาบีเอาซ้อมเลยดีกว่าซ้อมเล่นไม่ไหวครับครับมามีเกณฑ์เนี่ยตะตาจีฉะเปียแหละมามีเกณฑ์อ่ะไม่หลบบันเนี่ยยังมะนาบันเนี่ยโอเคป่ะฮัลโหลคนนั้นจะลงมาล่ะโหนี่โค้งเลยโค้งกับนี่คุณจริงมาแค่เดียวญีดาปรมาตรงป่วยเว้ยญีเลย
ဟုတ်ကဲ့ကျိုးလွှဲလို့ရတယ်ဟုတ်ကဲ့ကျိုးလွှဲလို့ရတယ်ဟာညီလေးကရင်လေးမင်္ဂလာပါโอเคโอเคเจ้าသားဘက်ကဆိုညီကြီးကြောမှရမယ်เนาะကြီးကြောမယ်ဆိုဆောင်းနာယူမယ်လို့တော့ရှိဒါပေမဲ့ကိုကကြီးကเจ้าသားရွက်တက်တယ်ညီ38တော့တယောက်ကတော့ပေးမယ်ပြောထားတယ်တကယ်လို့ညီတို့လိုရင်းနေဆိုအဲ38သမားတွေ live ပြီးတော့ဆက်ပေးမယ်လေဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့မင်္ဂလာပါကရင်လေးကြီး point ဖြစ်သွားပြီလား point ဖြစ်သွားပြီနောက်ပွဲရှိသေးတယ်လေနောက်ငါးပေးနှစ်မှတ်တာလားရန်ရောဟုတ်ပြီပြောဝရီကာဝရီကာဘောဒီဝရီကာဘောင်းပါတယ်ချစ်သူမိသေးတယ်ကဲပထမပွဲတော့ပူပူကအနိုင်ရရှိသွားခဲ့ပြီဗျာเนาะကျွန်တော်တို့ဒုတိယပွဲစဉ်ကိုဆက်လက်ပြီးတော့ကြီးရှုကြမှာဖြစ်ပါတယ်နောက်ပွဲဝရီကာနောက်ပွဲကပိုက်ပေးပြောင်းသွားတာဘောဒီဒီတိုင်းဟုတ်ဒီတိုင်းပဲသာပွဲမနေဘူးဘောပြတ်တော့ဘောပြတ်တော့ဘာပွဲရှိတယ်ဗျာရောက်ပွဲโอเคครับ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 โอเคคร